ก็ได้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 
ထန်နိုင်အောင်ဟာရွှေကပတ်ချန်ပီယံဟောင်းတထုံဆိုဝင်းထွန်းရဲ့တားဖြစ်ပြီးလက်ရှိမှာတော့တထုံမြို့ရဲ့အင်အားကြီးကလပ်တစ်ခုဖြစ်လာနေတဲ့ရိုက်ယယ်တီဆိုဝင်းထွန်းကလပ်မှာနေရာယူလို့တားဆူထားပါတယ်။၂၀၂၀ခုနှစ်ရဲ့ဖေဖော်ဝါရီလမှာလဲတထုံနေကံဖြစ်တဲ့ညီနေကုန်းစည်းချောင်းရွာလက်ဝဲဘက်မှာထန်နိုင်အောင်ဟာဝါရင်တိုက်စစ်မှုတူဖြစ်တဲ့တိုက်ကားကလပ်မှာကျော်နိုင်ကိုအလူးလ